အလုံးမင်္ဂလာပါလို့ရှုစွာအသက်ရှင်တဲ့ဖရာရဲ့နာမတော်ကိုချီးမွမ်ပါတယ်ဒီနေ့ဖရာပြင်ဆင်ပေးတဲ့မနေ့ခင်မှာအလုံးကျွန်တော်ထင်ပါတယ်မိမိရဲ့အိမ်ထက်ကနေပဲဒီနေ့ဖရာရဲ့နှုတ်ကပတ်တော်ကိုခံယူရလို့ရှိတယ်လို့အချို့တော်သူတွေကအလုံးတဖက်နဲ့အရာအလုံးရှုပ်တဲ့လူတွေလေတချို့ကတော့ရှိကောင်းရှိမှဖြစ်ပါတယ် ဘာပဲဖြစ်ဖြစ်ဒီလိုမျိုးအခြေအနေထဲမှာဒီနေ့ဖခင်ရဲ့နှုတ်ကပတ်တော်အဖြစ်အသက်ရှင်တော်သူမင်္ဂလာရှိတော်သူဖြစ်ဖို့ဖခင်ရဲ့နှုတ်ကပတ်တော်ထဲမှာပေါ်ပြတည်တိုင်းမင်္ဂလာရှိတော်သူကဲ့သို့ကျင့်ကြံပြုမှုပြီးတော့အသက်ရှင်ဖို့ဒီနေ့ဖခင်ရဲ့နှုတ်ကပတ်တော်အဖြစ်တပံပြီးတော့ဒီနေ့ခင်မှာကျွန်တော်အနည်းငယ်ဝင်ကားခြင်နာဖြစ်ပါတယ်အားလုံးကိုယေရှုခရစ်တော်ဖခင်ရဲ
ဖျားရဲ့ငိန်သိချင်းဝတ်မြောက်ချင်းတက်ရောက်ပါစေကြောင်းကျွန်တော်ဥစွာဆုတောင်းမေတ္တာပို့တာလိုချင်တာဖြစ်ပါတယ်ဆိုတော့ဒီနေ့အထူးတစ်ဖြစ်တချို့သောသူတွေကဖျားကြောင်းမရောက်လာတာလေအခုဆိုလေးလငါးလဒီပါရှိလာပြီဖြစ်တယ်ဘာဖြစ်ဖြစ်ဖျားကကျွန်တော်တို့ကိုပေးထားတဲ့ဖျားရဲ့ပိမာတော်ဖြစ်တဲ့ကျွန်တော်နှလုံးသားနဲ့ချီးမွမ်းတော်သူရောက်စီရင်ဟာ ဒီနေ့ဖျားကကျွန်တော်တို့အပေါ်မှာဘာလို့ရောရှိတယ်လဲဖျားအကျံစီဟာဘာလဲဖျားရှိကလာတဲ့အကျံစီတွေကဘာတွေလဲဆိုတာတခါတလေမှာနှုတ်ကပတ်တော်ကိုမစင်ချင်တဲ့ခါမှာတခါတလေကျွန်တော်တို့နားလေဖို့ခက်ခဲတာဖြစ်တယ်ဆိုတော့ဖျားရဲ့စကားကလွဲလို့ဒီနှုတ်ကပတ်တော်ကလွဲလို့အရာအားလုံးဟာပြောင်းလဲတတ်တယ်အချိန်တိုင်းမှာမိနစ်တိုင်းမှာနာရီတိုင်းမှာလူတွေကပြောင်းလဲလဲရှိပါတယ်ဒါပေမဲ့မပြောင်းလဲတဲ
ကောင်းကင်နဲ့မြေကြီးမတီးတော့လေငါစကားဒီတီးလိုက်မိဆိုပြီးတော့ယေရှုခရစ်တော်ကကျွန်တော်တို့ကိုဒီနေ့ကတီးတော်ပေးထားတာဖြစ်တယ်အရာအားလုံးဟာသူ့အချိန်တိုင်းပျက်စီးမယ်သူ့အချိန်တိုင်းရွှေရွှဲမှာဖြစ်တယ်သူ့အချိန်တိုင်းကျွန်တော်တို့ပျက်စီးခြင်းသူရောက်ရှိမှာဖြစ်တယ်ဒါပေမဲ့ဖခင်နှုတ်ကပတ်တော်အသက်ရှင်တဲ့ဖခင်တမန်တော်ဟာအမြဲတမ်းတည်ပြီးတော့ထာဝရတည်မြဲတော်ဖခင်နှုတ်ကပတ်တ
ပြောင်းလဲပြီးတော့ဘုရားရဲ့နှုတ်ကပတ်တော်ဝင်ငါဖို့နှုတ်ကပတ်တော်ကိုအနည်းငယ်ခံယူဖို့ကျွန်တော်ရွေးချယ်ထားတဲ့ကြံပိုက်ကအမြဲတမ်းကျွန်တော်တို့ဖတ်လေဖတ်တာရှိတယ်နှုတ်ကပတ်တော်ဖြစ်ပါတယ်အဲ့ဒီတမန်တော်ကနှုတ်ကပတ်တော်ကတမန်ကျမ်းစာအုပ် 66ဖက်တဘာပါနော်ပယောဖက်တဘာဖြစ်တဲ့မာလာခိအခန်းကျစ်3အပိုင်းရဲ့10ကနေ7တိထိကိုကျွန်တော်ဖတ်မှာဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့မဖတ်ခင်မှာအရင်ဆုံးဘုရားရှိကိုကျွန်တော်ဆုတောင်းပြီးတော့အစာပြုကြအောင်အသက်ရှင်ကောင်းမြတ်သောဘုရားခတ်သိမ်းတော်ရဲ့အမှုအရာလုံးစုံကိုတတ်ဆွတော်မူသောဘုရားကိုရုကိုကျေးဇူးတင်ပါတယ်ကိုရောဖတ်ဖြာရှင်ကနေ့ကာလအစဉ်တိုင်းမှာလမ်းပြပို့ဆောင်တဲ့အတ
နေရဲ့အတွက်ကိုရုကိုအထုပဲကျေးဇူးတော်ချီးမွမ်းတလို့ဒီနေ့နှုတ်ပတ်တော်အဖြစ်ဆင်ခြင်မဲ့သာသမီတော်ရဲ့အသက်တော်ထဲမှာလဲဝိညာဉ်တော်ဖျားသည်လမ်းပြလဲဖွင့်ဟာကောင်းချီးပေးပါမြင်ကြောင်းယေရှုခရစ်တော်ဖျားရဲ့မြတ်တော်နာမကိုမြှုပ်လဲဆုတောင်းဆက်ကပတ္ထနာပြုကြပါသည်ဖျားရှင်အာမင်ရှုစွာဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာလေးကဒီတမန်ကျမ်းစာထဲမှာအမြဲတမ်းရှုပ်ထွေ
Pshetalo, a jan yon chiture, yet at the darema, machine pit, jane don't be a tish shampoo, a jang ya garo, say boat to poop chibare, tag locobare, and say boat to pune butta bido, yon chiturega, yon chibi and all, general yon chin, gating chinka, Jesuro tata jang yon chito to ha, Jesuro tata jang digating chingo, a kame ya shipe me. Young GB and Young J Young Lane or Mapide Babu, Young GB and General Korean Young J to yet the Dow, let shall be my attention, Bulluri, Eddie Yanga Bali, say. Began Chandri Pede, Began Champ attention who Pede, Sable Book Babu Pede, Swinche Poop Pede, a Ludan up Pupu Chabari. So Diariga, Young GB and Pidora Mahobu,
ဒီရာတွေကယုံကြည်တော်သူတွေရဲ့အတ္တဓာတ်ဖြစ်တယ်ယုံကြည်တော်သူတွေရဲ့နေစဉ်အသက်ရှင်ရမယ်အဲအကြောင်းအရာဖြစ်တယ်ဆိုတော့ယုံကြည်တော်သူတိုင်းဟာဒီလိုအသက်ရှင်ဖို့ဖခင်ကလည်းနှုတ်ကပတ်တော်ထဲမှာအချိန်ချင်းမွတ်ဆုပ်ပြီးတော့ကတိတော်တွေအထပ်ထပ်ပေးထားတာဆိုတာကျွန်တော်နှုတ်ကပတ်တော်အဖြစ်တွေ့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဘာမှာဖြစ်ဖြစ်နေရာတကာတိတိမှာပေါ့န
ตัวอาเปียจะน่าจงเล่จงท่าชีบีรอแต่กูจะเปียชีรอตีนอร์เรตเปียแต่กูจะเปียสีคุยบีรอเนรีสราเลตุยาร์เลยอธิการอดีเซบุตรปูอัลลุงเวอธิการอดีลุงเวเรเซบุตรปูเรอูติโตตีนันเนออาเปียเปียเปียบารีสโรอะคุณน่ะจันโรพิโอเรดีมาลากีอะคันจิตตงอปัญญาตเซกันเนสเตติจันโอเวพามาเปียเดสโร มาลากิขันจิตต้องไปเนี่ยตั้งสิกันเนี่ยสัตย์ที่พระเจ้าบอกสู้เสบุตรปุชิตมีอากูบันดาไต่เทตุต้นเหยื่อง้าอินโดนีซานเซียชีสุยเชิงอ่ะพิจารณ์ง้าที่โมกังเกียนเป็นพ่อกูพ่อเหยื่อกังจิมิงลากูกงเซนต้นเหล่ามีมาต้นเหล่ามีกูทอดุสงสารจ้าโลหูกังเกียนโบเชเชนทาวยาพยาเหม่งดามุ่ย ไก่สัตว์จะต้องกังวลเต็นท์เราจะงาส่งมาอยู่เต็นท์เราอีเมียตีนังกูมาเพื่อเสียเต็นท์เราอีสับปีอุยยันดีอัติมาตีเวมันเนียหูกังเกงโบเชเชนทาวยาพยาไม่ดอมุ่ยพัดอะไรนกปัดดอกปอมาเลยพยาเชนตาเย่กังจิปีบาสิที่เทมามาลากีน้องส่งโปรเฟชเช่เดมาลากีน้องส่งจันเช่เดขันจิตต้องไปเนี่ยจะเสียมา เสบุตรปูชิตมีอาดูดีงาบันดาไต่เทตุต้องยังงาอินโดนีซานเซียชีสิจิงาพิจารณ์ลอสุบิโอเปอร์เลยเสบุตรปูลอเปอร์เลยขามาจันรุพยากรยังจิตตุดังโกเปิดทาร์เรเสบุตรปูพิจารณ์สโรพยากรเสียงเลวดีเสบุตรปูต้องน่าละมหบุพยากรซานเซียต้องเสียมชีโลพยามาเสียงเลวมชีโล พยากรต้องในดำมหัศบาบุเสบุตรผู้ที่เสบุนิกาตปงในพยาอุสาอัตโนมัติพิเศษพยาสิกันลาเรอุสาพิเศษถ้าจำมรุอปโปไปงูจีเรขามาเสบุตรผู้มาไปต่อตัวหาเรลูหาเรพยาตะเคียนพยาตะเคียนอุสากุลูยูเรตุโตเลงาอุสากุลูยูจาวีสบิโรจันรุกบโยธาลาพิเศษสโรตมาจันสากุจีเรขามาดำมหัศเนดำเทกาลามาดำมหัศกาลามาการอัจจุดเพจจันรุบาตุยาตเลเอส่วน เสบุตรผู้จังโง่จันโรตุยาเร่นั่นหมายถึงจันโรเสบุตรผู้มันลาเขมาบ้าจังตุยาตเลยส่วนจันโรอาอุติโตอติอินาจังโง่กังหงตุยาลาพิเศษถ้าเราชมอย่างขันจีนัสสะต้องไปเงี้ยเสกุกันเนี่ยต้องสลีกุจีเองต้องสลีกันเนี่ยนัสจันโรตุยาลาพิเศษสรอาอุติโตอตินาสุรากาอิติลาลุมยูเรกาตันเนี่ยมาตะขาที่อุติโตอตินาโง่ลาอยู่บิดอพยายะเองจอมา ปูโซบิโรปัตตันเดชวาตุยาเรอทุเดเพอิดีลาลุมยูเรกาเชื่อว่ามาเนเรลูเรเนเนเชื่อยอติติมาเนเรลูเรกาตันเนมาตะคาโลที่อุติโตอตินานุโกปูโซบิโรพยายะอินโดคุณอาจารย์พัดเดดีมาลาคิขันจิตต้องไปเงี้ยตัดเศษเทมาเสบุตรปูชิตมีอารมณ์กบันดาไต่เทตุต้นเหงาอินโดตุซาเซียชีสิจังอาพิจารณ์ลอสุบิโรพยายะจันรุโกต้องหันอับเชดิสโร แต่เนี่ยมาดักหาอุติโตอตินังโอชิวปีโรพยายะอินโดพิมานโอเทโกปูโซปีโรปัตตานเลชีเดดัตตมห้องกาลายะดาพยาโกปูโซเรอุติโตอตินังเชเดดัตจังเวปิวยาขันจินนัสเซตองไปเนี่ยตัสเซกันเนี่ยเซนิโอจิริคามาลีตุยาบาลีดาโรอุติโตอตินังจังโอโยราเชเดสโรดีอุติโตอตินังนุยกาพยายะกัดดีโรเนไซเนียาเวเชเด พยากระทบกระดิ่งออกมาชิดตีโตตัวออกมาพยาตายอยู่อารมณ์เราดีสุราจำห้องกาลามาลงลงด้านล่างจันโรดุยาราพเชดีสโรเสพผู้ตัวผู้กาเลยจำห้องกาลามาพยากระจึงยังแต่นานบีโรต้องสุทารีสุราเลยดุยาเลยสโรจันโรกระเป๋าจ้างขันจินนัสสิกุจิเรขามาประตูจังดุยาตเลยสโรชาเก้าจังหัวดุยา ชาเก้ากะมีมีเนรเนียกันเนี่ยทบีบีรอตุยมีบานับบาปเสด็จชาเก้าเยอเพอิสันเน
ตู้ยอเมผิดแต่ดูกะคานาอนุตมิฤก็ไอ้ตองเผ่ปิ้วปิ๊ดเนผุล้มวะตบ้อมตูฤคามามิมิณีเรเนียกะเนี่ยถั่วตั้วปิ๊ดต้ายตะบ้าก็ยောက်ရှိတယ်ต้ายตะบ้าก็ไม่ยောက်ရှိခင်มาญาก้าวยอัตตะดาเรมาญาก้าวกะเบดลาဆိုတဲ့အရေးကိုရောက်တဲ့ခါမှာဖယားရှိကနဲ့လာတဲ့ရုပ်ပိုင်းဝင်မြင်တယ်ဖယားကမိုးကောင်းကင်အထိလေကထက်ကိုထောင်ပြီးတော့အဲ့ဒီလေကထက်ကနေ တယ်လေဆင်းလက်ရှိတာကိုသူကအိမ်မဲ့ပမာရှူပါယုံဖယားကိုမြင်တယ်လို့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာတွေ့တွေ့တဲ့ခါမှာသူကပြောတယ်ငါအခုဒီကနေဘေဒလာဆိုတဲ့ဖယားတည်ရှိတဲ့နေရာကနေအကယ်၍အဖားရဲ့အိမ်ကိုရောက်ရှိပြီတဲ့ခါမှာတဲ့ငါပိုင်ဆိုင်ထားတဲ့ငါရဲ့စိတ်စိမ်ဥစ္စာစေဖို့တဖို့အရာအလုံးကောင်ကဖယားတွေပေးမယ်ဆိုပြီးတော့ရှာကောက်က ဖျားရှိကိုကတိပေးတဲ့အရာတွေ့ရတယ်တမောင်းကာလာမှာဆိုတော့နောက်တစ်ခုကျတော့အာဗြဟံဖြစ်တယ်အာဗြဟံကကျွန်တော်တို့အားလုံးသိတယ်အာဗြဟံကကျွန်တော်တို့အာဗြဟံနဲ့လောသာသူ့ရဲ့အကိုရဲ့သူဖြစ်တဲ့လောသာရဲ့အသက်တာမှာတနေ့ကျတော့ကိုတုံတိုးတုံမင်းကြီးနဲ့ကိုမရမင်းကြီးတို့နဲ့စစ်ပွဲဖြစ်လာတဲ့ခါမှာတော်တော်များများမင်းကြီးတွေစစ်ပွဲဖြစ်ပြီးတော့ဒုက္ခရောက်တဲ့ခါမှာအဲ့ဒီမင်းကြီးတွေတခ
Abraham tu kadi payah gua pita lah sih deh. Rajang kadi gua pita terlalu be. Ari ma payah ye amimya so seprohelo kore, shalem menjilo kore. Ari shalem menjilo kore. Meleki sedek gua seput gua pide. Sora kepala ujang kanji selle payen nasi ma. Jire kama kawan tu ya lah sih deh. Tada mahau teka jono seput gua pide. Nau damahau teka guna jono pio deh. Auti do atina pshede. Diarika paya ne sine kadido pshede. Payaka pigo payama pshede. Paya sin yellow. Payaka mashilo. Payaka tamengalo taunama hobu. Payaga ngadama hobu. Payaha, payashima bonses in shide. Kate no yashide. Tame paya oxalo. Malaki kanjitong a pine shiko jide kama. Luga payaya oxago. Luyu yama lalo. Payaga generuku. Memiana pede. Soro payagane pine, payausa pede, di osadi, se bodipa, the pogo, generoga, mabimene, bepo pede, a payaye, osa pede, which on general, behama pede. Soro danepa de bido, general, an inge, dobiacina pede. Now domateca lago, chirekama, music jungle, duyan. Any musica ballero, piambido, chirekama. Any musica, general, nico canti, go a pine, chago, chirekama. General Alon, a ninge to musico jeto to the, a ninge sabago, jayae, miaswa, jeto to the miaswa, shayae, sobido, shimbo luka, topiana duere, daga, damatete maso, no, a tika pa tuya de lesson, music jongle tuyare, a lu a jongle tuyare, no, pa tuya de lesson, bacon chin jongle tuyare, da music jongle tuyare, soro daga damate, kalama, popiare a jongya pede, a two de pe. Sebut debu ne patah biru, amya songar roti matuya beme. Sebut debu di payah ye kadi dop cede tuja, payah ye ausa cede tuja. Jono ro apa go payah me sore. Ya cede sora. Nuk apa do apa cede ni, dobja cina apa cede. Soro cine mah jono ayin song. Dobja cina apa cede. Soro jono dobja cine cang yang lega betul le sore. Jono William Kaukei Sora along Jabu Metemare. William Kaukei Sore Puguga at the Senate Nejima. Do yet Salango Jano, a ninge, Jobia Geneta, Pipedigate Bari. William Kaukei Sore Puguga, England and Tapipido. Shurham Sore di London yet, Mune needed the Niyama. Do parking yet, a local low bidot to need a kamari. Nyat the Yama, Nyat the Gawian Chima. Are you William? Kokai sore tu ingo, apa ingo labi lo apa ya? Sepia laude tu cede, letema buah ne cipian labi lo, sepia labi lo atemu ende apa dia cede sura, jono dua lab cede. Sura dilo cede kama tanya nyata kauyama labi lo. William Pitt sore di British Prime Minister ka, amin baby lo tu sima terdengs ka pali dia. Ke William Kokai sore parking. Ari logo panjang me,
အကြီးဒီလူကအင်္ဂလန်နိုင်ငံကလည်းမထွက်သွားဘူးဆိုရင်သူ့ကိုထောင်ထဲမှာဘဝတသက်လုံးတရေတီတန်အောင်ထောင်ထဲမှာထည့်ရမယ်ဆိုပြီးတော့အမေစာရောက်တယ်အဲ့ဒါနဲ့တကားကိုတုံတုံတုံခေါက်တဲ့ခါမှာအဲ့ဒီအမေစာကိုရှောက်ပြီးတော့သူ့အဖေဖြစ်တဲ့သူနဲ့ဝီလျံကကျွန်တော်တို့အမေရိကဖေးကိုရှောက်သွားတယ်အမေရိကဖေးကိုရှောက်သွားတဲ့ခါမှာတနေ့တော့သူဒီတင်ဘောတစီပေါ်မှာအဲ့ဒီတင်ဘောတစီပေါ်ကနေ
ကျွန်တော်တို့ဒီတင်ပေါ်ကက်တင်တယောက်နဲ့တွေ့တယ်တဲ့သူနာမည်ကရော့ဘတ်ပေါ့နော်ဆိုတော့သူနဲ့တွေ့တဲ့အခါမှာသူကပြောပြတယ်တဲ့ကဲခင်ဗျာဘာခိစားနဲ့ဘယ်ကိုသွားချင်တာလဲခင်ဗျာရွေးချက်ကဘာလဲခင်ဗျာဘာလို့ပို့တဲ့ဒီကိုလျှောက်လာတယ်လို့စကားလေးဆုံးဆုံးပြီးတော့တွေ့ဖြစ်တဲ့အခါမှာသူကပြောပြတယ်တဲ့ကျွန်တော်တို့အင်္ဂလန်နိုင်ငံမှာဒီလိုဖြစ်ဖြစ်ကိုဒီလိုပြဿနာဖြစ
ไอ้เต็มบ่เก็บติงก็อำมาสโลชินยงจิตตุเตียวผิดล่ะเด้ยงจิตตุเตียวผิดล่ะบ่ตู้เยบวชจ้องหน่อยโกวีเลียนคกเกจก็ตู้เปาะป่ะเด้จนเราแลอิญเนาะซินเยเด้มิตาสุตะสุผิดป่ะเด้จนเราอะคูดีโลမျိုးเต็มบ่ตะสีก็ป่ายล่ะผู้ดีเต็มบ่กုံติงลงงานก็ลุ้ล่ะผู้ด้วยจนเราบ่าลุ้ตะเลยซะเนาะพะย้าก็ไปเด้อกုံลงพะย้าด้วยจนเราไปซ้ําเลยဆိုပြီးတော့ ကျွန်တော်ပိုင်းဆိုင်ထားတဲ့ဒီတင်ပေါ်တွေတစီရမဟုတ်ဘူးငါးစီရမဟုတ်ဘူးအစီပေါင်းများစွာကျွန်တော်ဒီတင်ပေါ်ကိုအခုဆိုရင်ပိုင်ပါပြီအဲ့ဒီတော့အခုတင်လောက်ရမယ့်အရာကပါလေဆိုပြီးတော့သူ့ကိုပြောပြတာဖြစ်တယ်တင်လောက်ရမယ့်အရာကဆိုပြီးတော့ဝီလန်ခုတ်ကကအဲ့ဒီအချိန်မှာအသက်19နှစ်ပဲရှိတာပေါ့နော်ဒါနဲ့တနေ့ကျတော့သူကပြောတယ်တဲ့သူကဘီအဂူမန့်ပေါ့တင်အကောင်းနဲ့လူဖြစ်ရမယ
ตัวเปียวๆเลยคําอ่ะตัวเปียวๆเลยติ้นป้ายสายตะเหมียอาลองหาพญาก็ไปอ่ะมั้ยติ้นเสร็จปะไปลောက်ๆบาไปลောက်ๆติ้นลောက်ได้อ๋อเนี่ยมุป้ายสายตะเหมียอาลองหาเซปုံมาตะปုံตู้หมอพญาตุไปอ่ะมั้ยสุบิ๊ดตัวเปียวๆเลยไอ้คํามาตัวก็ตัวบอกได้สกาลงว่ามันไม่รู้แล้วบอกเลยวิลเลียมก็เกกอ่ะไอ้นั้นเนี่ยตัวตะเนจ้ะတော့ ตัวยောက်ရှိတဲ့အမေရိကန်မှာသူရောက်ရှိတယ်မေရီလန်ဘောနော်အဲ့ဒီမေရီလန်ပြည်နယ်မှာရောက်တော့အဲ့ဒီကနေသူစားပြီးတော့ရှုံးတယ်အသိငယ်ငယ်ရွယ်မှာအသက်ရှုံးပြီးတော့နောက်ညွေယုတ်စီးဒီမှာသူပြောင်းတယ်ညွေယုတ်စီးဒီပြောင်းတဲ့ခါမှာအသက် 28ခေါ်မှုကရှာကုန်းအကြောင်းကိုတွေ့ရတယ်ရှာကုန်းကဖရားနဲ့မြင်တွေ့ပြီးတော့သူ့ရဲ့ပိုင်ဆိုင်တမျာစေဖို့တခုရှိတဲ့မျာကိုဖရားအတွက်ပေးမယ်ဆိုပြီးတော့အဲ့ဒီကတိကသူ့ရဲ့အစိန်ခေါ်မှုဖြစ်တယ်ဆိုပြီးတော့အဲ့ဒါကိုသူခွန်အားယူပြီးတော့တနေ့ကျတော့သွားပါလောက်တယ်ဆိုတော့အခုဒီအသက် 28ကအဲ့ဒီကုတ်ကေးပဲတုံးတာဖြစ်တယ်မနေ့အဲ့ရထားလေကုတ်ကေးပဲကုတ်ကေးကတလားမခံဘူးကျွန်တော်မိသားစုကတော့ဒီကုတ်ကေးတုံးတာအရန်ပျော်လောက်လာတော့မသိဘူးသွားသေးစေကုတ်ကေးပေါ့နော်အဲ့ဒါကိုသူကယူပါယူမြင်ပြီးတော့ကုတ်ကေးကုမ္ပဏီထောင်းမယ်ဆိုပြီးတော့အဲ့ဒီကုတ်ကေးကိုထောင်းလိုက်ခါမှာကုတ်ကေးကုမ္ပဏီကလည်းစတာပြည့်ပြည့်နဲ့စားလာစားလာစားလာပြီးတော့အသက်20 တနေ့အရွှေမှာ1800ယန်လေးခုနဲ့မှာသူကအဲ့ဒီကနေစလိုက်ပြီးတော့အောင်မြင်လာတယ်ဆိုတာတွေ့ရတယ်အဲ့ဒါကိုသူကဗာနာမည်ပေးထားတယ်တဲ့ဝီလျံကုတ်ကေ့ကုမ္ပဏီဆိုပြီးတော့လေနောက်ပြီးတော့သူအမေအဖေပေးထားတဲ့ကုမ္ပဏီနာမည်ကိုဝီလျံပါမိုလစ်ကုတ်ကေ့ကုမ္ပဏီဆိုပြီးတော့သူပေးထားတယ်တဲ့အဲ့ဒီနာမည်ကိုပေးထားပြီးတော့တနေ့ကျတော့အရန်ပဲအမေရိကန်မှာတကယ်နာမည်ကြီးတဲ့ กองไต่တွေမှာအထူးသဖြင့် hypermarket supermarket လို့ခေါ်တဲ့กองไต่တွေမှာဆိုရင်သူ့ရဲ့သွားသိစိတ်ကအယောင်းကောင်းပြီးတော့လေကျွန်တော်တို့အမေရိကန်မှာဆိုရင်တွေ့ရပါလိမ့်မယ်ဆုံးတွေလဲကြီးကြီးကြီးမယ်ဆိုတော့ဒီကုတ်ကေကအခုဆိုရင်နိုင်ငံပေါင်း200ထဲမှာရှိပြီးတော့နိုင်ငံအသီးသီးမှာဒီကုတ်ကေတုံးနေဆိုတာတွေ့ရတယ်
ကျွန်တော်တို့မြန်မာပြည်မှာလေတချို့တွေ့ရတယ်ဒီတချို့ကလေစာဆိုပေမဲ့အဲ့ဒီလေစာကုတ်ကိတ်တူးလို့မကောင်းပါတော့တူးလို့လေလံတင်ပြီးတော့ရောင်းတာမရှိဘူးအထူးတစ်ပေနိုင်ငံပေါင်း 20 ကျွန်တော်ရာကောက်ရဲ့ပိုင်ဆိုင်ထားတဲ့စေဖို့တစ်ဖို့ကိုလေစေဖို့တစ်ဖို့ကိုစေစုမှာတစုမှာကားတော့ဘူးစေစုမှာတစုငါးစုချောက်စုရှစ်စုကိုးစုအထိပေးလိုက်တဲ့ခါမှာလေသူအဲ့ဒီတောင်မကားသေးဘူးအဲ့ဒီမှာရှိတဲ့အခုကိုကိတ်ယူနီဗာစီတီဆိုတာရှိတယ်အဲ့ဒီတက္ကသိုလ်တွေမှာတချို့ကျန်းစာတွေမှာတချို့ဘိုင်ဘယ်ဆိုဆိုက်တီတွေမှာတချို့ကျောင်းတွေမှာတချို့တချို့တွေမှာလှူဒါန်းပြီးတော့နေတဲ့ခါမှ
ကျွန်တော်တို့ရဲ့မြင်ကောင်းမြင်တာပေါ့နော်စေဖို့တဖို့ပေးဖို့ရင်းအောင်မှာသုံးချစ်သုံးချစ်နဲ့တခါလီလူတွေပေးလို့ကိုကတခါလီပေးတဲ့အရာတွေရှိတတ်တယ်လို့သူတဘာပေါ်မှာကြည့်တော့ပေးလေရှိတယ်ကျွန်တော်တို့ရဲ့ဖြစ်ချင်းကဒါပေမဲ့ဖခင်လိုချင်တာကမျက်စိနဲ့ပေးတာကိုဖခင်မကြိုက်ဘူးဖခင်လိုချင်တဲ့အရာကပါလဲဆိုရင်နှလုံးသားနဲ့ပေးတော့အရာကိုဖခင်ကကြိုက်တယ်ဆိုတာဒီနေ့နှုတ်ပတ်တော်
ဒါပေမဲ့ဖျားကြီးကတိတော့ပေါ်မှာရစ်တည်ပြီးတော့ပေးလေလေရှားလေလေပေးလေလေအောင်မြင်လေလေပြီးတော့ကဘာမှာနိုင်ငံပေါင်းဒလော့တီလွှမ်းမိုးပြီးတော့ဒီနေ့ကုတ်ကေကုမ္ပဏီဟာနေရာတခါမှာရှိတယ်ကုတ်ကနေကုတ်ကေသွားသိစိတ်ဟာကျွန်တော်တို့အခုလက်ရှိနေတဲ့နိုင်ငံမှာလည်းရှိတယ်နေရာတိုင်းမှာရှိတာဖြစ်တယ်ဆိုတော့အဲ့ဒီကုတ်ကေကုမ္ပဏီအပြည့်သူချမ်းသာတာမကားဘူးတချို့ဆိုဆိုက်တီတွေအမှုတ
ดาเมเมตัวเราเสโปมานับผู้งาผู้ชอบผู้กูผู้เสโปเปล่าเลยค่ะมากูผู้เปล่าเลยค่ะมาอาศัยมาดามเราพยายามตัวกังจีเปล่าเลยชิดด้วยเราไม่ยากดาพยายามเนี่ยมาอาเปียจันโรจีเมสันเสโปนับผู้สุริค่ะมาจันโรอเมียทอดีเนติจินตัวนี้ถ้ากับเสโปมาตัวผู้เบเปล่าเลยชิดเลยถ้าจันโรจินต้องดาบ่เนาะดาเมเมพยายามถ้าจันโรกูกัดดีเราเปล่าเลยอากูน่าจันโรพัดเดมาลักขี้กังจีต้องไปเงี้ยตั้งเสมา เสพูดผู้ชิดเมียกูบันทึกเทตุตัวเองง่ายอินโดนีสานเสียชีสิจิงาพิจารณ์จันโรดีมาเสพูดผู้ไปเรียกมาโหรงาจันโรเลยเตะปีรอมมาชิมบุเสพูดผู้สุราพยาไปในอุตสาหพิเรตเจ้าประตูเว็บเปเปเบเนียเว็บเปเปเสพูดผู้ไปเช่นดีมังการเดสุปีรอจันโรวุ่นคุยไม่ยากบุยินว่าจันโรดีลมิวคันซาบุเรตเจ้ามาลุ ทีนี้จันโรปีชนเนี่ยที่ธรรมะจันโรที่ชาลีจันโรพับบิโรสิ่งเช่นนี้ขามามาลักขี้ขันจิตต้องไปเนี่ยตั้งเสมาเสพุทธภูกูพยาตะขี้เนี่ยบรรดาไต่เทตุต้นบิโรพยาเยอินโดมาพยาอินโดสุบิโรต้องนานาพิเดสโลราคาพยาอินโดลบิโรเลยขามาทีนี้จันโรพยาเจ้ามิมิจัดเดพยาเจ้าเบเนียมาพยาเจ้าจัดเดเล เป็นยามาจันโอ้าป่าวันเดลีที่นี่จันโอ้ดีสโลราคาสุสัยที่เนปุ่ยอติที่จันโอ้พยาจังมิมิมิเขนอตินโอ้พิเดพยาจังมายูซังบุพิเดแต่จังอิติลาลุมยูริกาเซบุรุปุโกจูลาเรคามาพยาเยอินโดโลโคเรพยาเยเบย์มานอเทมาเอาอุติโดตินานุจูลาเรพยาสิกาลาเรจาเรอลูบานาเรจูลาบิโร พยายามอินโดโลคอร์เรพยายามจังเนี่ยมาจุลาเลยแต่จังจันโรดีเนี่ยชุดต่อยี่กมอมามยาคำยาจันโรมาเลยมาพูดดูบาร์เลยสรุปตั้งแต่ขั้นจิตต้องไปเงี้ยกูจะเสียวจีเรคามาเอาอู้ที่ต่ออัตตินะจังโง่ด้วยยาดับเฉดีที่อู้ที่ต่ออัตตินะเนี่ยปัตตาบิดอ
General, the Athena Ma, Horonga Natown, Sashi Natown, Seku, or not, Eddie Pawan Chema, General Depu Bare, Minamara, General Mapiorobu, Eddie Utito Tina, Sore, Duga, Lungi Labo, no, General, the Natown Sekong, Gomido, Natown Sashi, Dizemala Yotane, the General La Talalolo, yet Lasago, Subio, Tabiama, Tumatomu Timaye. ကျွန်တော်ရှိရောက်လာတယ်ကျွန်တော်လဲအံ့ဩတာပေါ့เนาะဆိုတော့ကျွန်တော်တစ်ခါမှလည်းမလက်ခံဘူးတော့လက်ခံတဲ့ခါမှာကျွန်တော်ဖြစ်တဲ့သူကဝန်သားသလိုပေးတဲ့သူကအဦးတည်တော်အတင်းအောင်ပေးတဲ့လူကပို့ပြီးတော့ဝမ်းမြောက်တယ်သူကဆူတောင်းချက်တယ်ကျွန်တော်သင်ပြတယ်ဒါလူငယ်လုံးယောက်ပေါ့เนาะကျွန်တော်တို့အတင်းအောင်မှာရှိတယ်ကျွန်တော်မိနာမှာတော့မပြောဘူးသူတလားစာတနှစ်တာရဲ့ကုံဆုံးတဲ့ဒီဇင်ဘာလ
ตุเรชิมาเปียเมสรเปียวฉินาဖြစ်တယ်ဒါကြောင့်မိမိဖျားကြောင့်တက်တယ်မိမိဝိညာဉ်ခွန်အားယူတဲ့နေရာမှာပေးပေးနဲ့တခြားနေရာမှာပေးရင်ဒါလုံးဝတမာတရားနဲ့လွဲချုံတာဖြစ်တယ်တမာတရားနဲ့လုံးဝဆန်းကျင်ဖြစ်တယ်ဒါကြောင့်ဒီနေ့တမာကျမ်းစာထဲမှာပြောတဲ့စေဘုရုပ်ကဘာလဲလို့မေးတဲ့အခါမှာအာဗြဟံဒီလေးပဲစေဘုရုပ်ကိုဖျားရဲ့အင်တော်မှာပေးတယ်ဆိုတာတမာကျမ်းစာထဲမှာတွေ့ရတယ် ဆိုတော့ကျွန်တော်တို့ဈာန်စာထဲမှာကြည့်တဲ့အခါမှာမိုးဆုံမပေးတဲ့အရာတစ်ခုရှိတယ်ဒါကအလှူတော်ငွေလို့ခေါ်ပါတယ်အဲ့ဒီမိုးဆုံမပေးတဲ့အလှူတော်ငွေကကျွန်တော်တို့ဗေဒနဲ့မှာတွေ့ရလေဆိုတော့မိုးဆုံမရဲ့အလှူကမာကုတ်ခန်းကျစ်စနေပိုင်းငယ်48ကနေ49ကိုကြည့်တဲ့အခါမှာတွေ့ရတယ်မိုးဆုံမကသူ့ရဲ့ဘဝတစ်သက်လုံးမှာဒီ ဒင်္ဂပြနှစ်ပြားပဲရှိတယ်သူ့ဘဝမှာဒီဒင်္ဂပြနှစ်ပြားတည်းရှိရှိတည်းများမနေ့ဖြန်ပါဆရမယ်ဘာတောက်ရမယ်မနေ့ဖြန်တဲ့ကျွန်တော်ကျွန်မကဘာအတွက်ထားရမယ်ဆိုတာကိုမစင်းစားပဲနဲ့ဖျားရှိကယားလာတဲ့ဒန်နာရီနှစ်ပြားလေးရှိရှိတည်းများတနည်းအားဖြင့်ပြောမယ်နော်ရောမန်ကွင်လို့ပြောပါတယ်ရောမဒန်နာရီပြပေါ့နော်အဲ့ဒီနှစ်ပြားလေးကိုသူကယေရုရှလင် မျိုးမှာရှိတဲ့ဖရာရဲ့ဘိမှန်တော့ဖရာရဲ့အိမ်တော်မှာထဲလိုက်တယ်ရှိရှိတည်းများကအကုန်ထဲလိုက်တယ်။နောက်အဲ့ဒီမှာရှိတဲ့ချမ်းသာတဲ့လူတွေဆိုပြီးတော့တမန်ကျမ်းစာထဲမှာတွေ့ရတယ်။ချမ်းသာတဲ့လူတွေကမိမိမှာပိုင်ဆိုင်သမျှရှိသမျှအားလုံးထက်ကနေယူပြီးတော့ရှိရှိတည်းများကိုထဲတာမဟုတ်ဘဲနဲ့မိမိထက်ကနေဝေစုကိုယူပြီးတော့ဖရာရဲ့အဲ့ဒီဘန္တာတိုက်ထဲမှာထဲတယ်ဆိုပြီးတော့ကျွန်
ဆိုတော့တရားကိုကြည့်ကြပြီယေရှုကကြည့်လိုက်တဲ့အခါမှာအခုနဒီဖခင်ရဲ့ဘာနာတိုက်ထဲမှာထဲလူတော်သူတွေအများစုထဲမှာအများဆုံးကအဲ့ဒီမောဆုံမရဲ့ဒင်ကပြန်နှစ်ပြားဖြစ်တယ်ဆိုတော့ယေရှုကအတိမပြုတယ်အဲ့ဒီမောဆုံမကိုကျွန်တော်ဒီမှာတွေ့မိတာပေါ့မောဆုံမကသူ့ရှိကရလာတဲ့ငွေကဒဏ်ရီအပြားနှစ်ပြားရှိရှိတမျှကိုထဲလိုက်တဲ့အခါမှာ အတိမပြုခံရတာကဘာတူလဲဆိုရင်မိုးဆုံမှာဖြစ်တယ်မိုးဆုံမှာသူပေးတာကမျက်စိနဲ့မပေးဘူးခုနချမ်းသာတဲ့လူတွေကမျက်စိနဲ့ပေးတယ်အပေါ်ယာနဲ့ပေးတယ်မိုးဆုံမှာပေးလိုက်တဲ့ဒဏ္ဍာရီနှစ်ပြားကနှလုံးသားနဲ့ပေးတယ်နှလုံးသားနဲ့ပေးတော့သူကိုယေရှုကအဲ့ဒီပေးတဲ့အလူတွေထဲမှာအများဆုံးဟာဒီမိုးဆုံမှာဖြစ်တယ်ဆိုတော့အတိမပြုတာဖြစ်တယ်ဆိုတော့ကျွန်တော်အလူငယ်ပေးတဲ့အခါမှာဒီနေ့
General D, Nico Kanji. Go a pine, Chaco Pianchi Kama. No better go, Ning a Pianchi. A
ပိုင်ရဲ့၆ထဲမှာအနည်းငယ်သောမျိုးစေ့ကိုကျေးတော်သူသည်စဘာအနည်းငယ်သာရှဲရမည်။မြားစွာကျေးတော်သူတို့သည်မြားစွာရှဲရမည်ဟုမှတ်ကြလော။လူတိုင်းကိုယ်လိုလိုလူရ၏နှမျောသောစိတ်နှင့်မလူရမလူပဲမနေရဟုစိတ်ထင်နေမလူရ။အကြောင်းမူကားစေတနာစိတ်နှင့်လူတော်သူကိုယ်သာဖျားသခင်နှက်သက်တော်မူ၏။ကျွန်တော်တို့ဒီထဲမှာမျိုးစေ့ကျေးတာနဲ့စေဖို့တဖို့ပေးတာနဲ့မတူဘူး။ အဦးတီတော့အတိနံကိုပေးတာနဲ့မတူဘူး။စေဖို့တဖို့ကဖျားရှိကနေလာတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်အော်တိုမက်တီဖျားဥစ္စာဖြစ်တယ်။မပေးချင်လဲဒီစေဖို့တဖို့တွေဖျားဥစ္စာဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ဖို့လိုတယ်။ဒါကြောင့်ဒီမျိုးစိတ်နဲ့ပတ်သက်တဲ့ဟာကြတော့ဖျားကမလူပဲမနေရမပေးပဲနဲ့လည်းမနေရဆိုတဲ့စိတ်ထင်နေလဲမပေးရဘူးတဲ့။ဖျားရှင်နှုတ်ကပတ်တော်တိုင်းစေတနာစိတ်နဲ့လ
khamale, eri luye pekan chingko, pekan to tuye, atetago, chama to tu, sobiro, tama jansaga, yobian apsidi, sobiro, general duyan apsidi. Soro, tine general kuna, general yobida apsidi, William Koke at the darema, peyaga, tine, county pebido, tuye, se potu pekan chinti, a all on kabama, tine, nangantitima. เนี่ยตะกาตีตีมาจารย์เราต้องเนี่ยโอเคตัวเป็นสโลโกเรปาร์ติสิกาดูได้ต้องพี่รอกระบามาเรียนเต็มพี่รอปีเลียนอัตเทพเชตัวเราวันนั้นที่การเราพยายามกระตือรือสิกันพี่รอตัวกระบาอุจจาระขันจินนัสสิอาจารย์ของตัวพับพี่รอไอ้ที่ทำให้เลือดอัตเทพเชนเข้ามาตัวเย็ดตัวเรามาคำสาบพี่รอตัวที่นัสสะมะกาบุปีเลียนอัตเทพเชลาร์เรสุราจารย์นี่เนี่ย เปลี่ยนชินาพิเดจันโรเสพุทธผู้ดีพยาอุสาพิเดพยาเสียเลยจันโรก็ต้องนำหุบพยาก็โลชินเลยเราสาเสียไม่ชิลต้องนำหุบพยาเย็บบรรดาพิเดพยาอุสาพิเดพยาชิการในลาเรเสพุทธผู้หาพยาพิเดด้วยจังจันโรก็พยาเย็บอินโดโลโคเรพยาจังมาชิลาผู้พิเดแต่ชุดตัวตัวเรียแต่ชุดตัวตัวเรเสพุทธผู้ลาได้พี่รอ มีมาปีเดียวปูเรลุเลชิกังชิบามะปีเดียวแต่ชุดตัวตัวเรียอเมรุสองถ้าอเมรุสองน่ะพิจารณาเวถ้าอเมรุสองได้ปีดาเวสูบีเดียวมีมาปีมาปูเรลุเลชิกังชิบามะมหัพปาวุทีเนี้ยมีปาวุเนี้ยเต็นโอปาวุกูจันโอเปียวเชนเนี้ยพับเชลุเลสโรมาลากิขันจิตต้องไปเนี้ยตัดเสียเดมาเซบุตุบุชิตมีอารุโกปานาไตเทตุต้นเย่งาอินโดนีเซียชิสิจิงาปิวจาโลโลปุริ งาอินโดเราเปลี่ยนคำมาพยาจังเราเปลี่ยนไปเด็กพยาจังเราเปลี่ยนคำมามีปาวเนี่ยมีเข็มเต็นโดมีอเมริกันอาชูเร่มีเข็มเต็นโดเลชีเต็นโดกูไปบ้านสุรุ่งไปเด็กจุดตัวตัวเราเลี้ยงกูอยู่ปีเราเลยอาเซบุตุกูไปเราเลยพยาลุตุกูไปเราเลยสุบีเราโก้เซตันจ้าไปปีเราบ่เนาะพ่อมาอยู่ไปเราเลยชีบาริตาเลยพยาเย่อัลลูโรรอมหอบบ้าบุจระจันโอ้อันนี้เงี้ยของอาปีเชนับเชดี เซบุตรผู้หาพยาเอกดีนองเนี่ยใส่เนี่ยยาดิเพื่อจะเจาะที่พยาเนี่ยใส่เนี่ยยาดิพยาตัวไปผูกเชดีอาจารย์พยาเนี่ยใส่เนี่ยยาพยากะจันโรโกมาสามาเชดีสูบีโรตีเนี่ยนุปัตโตอาเชอันนี้เงี้ยของอาเปเชนอาเชดีจันโอจำโจเชนเนี่ยทำห้องกาลามาเซบุตรผู้หาอเมียตัวอาเชพยาชิโกไปเลยสุราตุยาเลยเราดิเซบุตรผู้หาประตูตัวเลยเลวิลูเลยเด็บเชดี เลวิลูสระพยาอเมสองเนี่ยเซโปรเฮเด็บเชดีพยาเย่เอ็งดอมาลูเรลูเรเชบาร์เรที่เซโปรตผู้หามาชิสเซียเร่มีบาเมเร่เด็บเชดีอะไรมีบาเมเร่หาตันเนี่ยมาพวยลันตเป็นลาเรขามาพยาเอ็งดอมาลาเรลูได้มีบาเมกันเลเร่มีบาเมเร่เด็บเชดีเพราะอินยามาชิเอลูเร่เด็บเชดีเพราะเลวิลูโลคอเร่บาอเมย์มามาคันซายาเร่พยาเย่ลูพยาอเมก็พิวเร่ ดูรู้เรื่องด้วยสูบีรอพยาก้าตัวเนนทาร์เรที่เซบุตุบุเชดีที่ยาดีจันโรดีดัมเตเคมาจีเรขามาดัมเตเคมาเรามิวสิพยาอิมิวสิจีเรจังหวัดด้วยอะไรน้าวตะคุกะอุติโตตีนารุด้วยอะไรน้าวเบิกันเชนจังหวัดด้วยอะไรดัมเตเคยาวเด็กขามาที่ยาเรามันเราอับุลาเราอะไรจันโรยงจีโตตูดายฮะเกตินเชียยงเลยเนี่ยมาพี่บ่าวเกตินเชียปีดานเนี่ยจันโรก้า
ကျွန်တော်ပြောပြချင်တာဖြစ်တယ်ဆိုတော့ကျွန်တော်အသိတော်မှာထူးထူးခြားခြားဒီလိုပြောလို့ကျွန်တော်ပြန်ပြီးတော့အားလုံးဘေးရမယ်လို့ကျွန်တော်အားလုံးကိုမပေးမနေရဆိုရတာပြောတာမဟုတ်ဘူးဖခင်ကတွင်တင်မှတင်ပေးရမှာဖြစ်တယ်မြို့စီချင်းအလူငွေထဲ့ချင်းကျွန်တော်အဥတီတော်အသိနာပေးချင်းဆိုတာကကတိတော်နဲ့ဆိုင်တဲ့အတွက်ကြောင့်တင်စိတ်တွေကနေစေတနာစိတ်နဲ့ပေးဖို့လိုဖို့လိုအပ်ပါတယ် ဒါမှသာလေဖခင်ကကျွန်တော်တို့ကောင်းချီးပေးလာမှာဖြစ်တယ်စေဖို့တပူဆိုတာကဖခင်ရဲ့ဗန္နာဖြစ်တဲ့အတွက်ဖခင်ရဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဥပမာဣတိလလူမျိုးတွေကခုနကျွန်တော်ဖတ်တဲ့အပိုင်းငယ်7ကိုကြည့်တဲ့အခါမှာကိစ္စတက်သောအကောင်ကိုတင်တော့အတွေ့ငါဆုံးမရွေတင်တော့ဤမြေအတိနံကိုမဖြစ်စီရာတင်တော့ဤစပြည့်ဥယင်ဒီအတိမတိပဲမနေရာခုကောင်းကင်ဘုရားရှင်ထာဝရဖခင်မိန
Sepiachan, Lobido, Le Lobido. A Utido, a Tina Rego, Paya Indoma, Yusambido, Paya Indoma, Labido, Puzore, Sagade, Sura, General, Wipu Yajan, Kanjin the Seto, Tommy Yajan, Kanjin the Seto, Mamma, Dribi da Pipare, Najon, Digene, Taro Yongji to Daiha. Iti la Lumuri at the Darketu, at the Shime, say, Paya, Netto, Ayaru, Pilame, Sura, General, and Ninga, Kua Pichene. အဲ့ဒီထဲမှာကြည့်တဲ့အခါမှာဒီနေ့ကျွန်တော်တို့လက်ရှိနေတဲ့နေရာဟာကျွန်တော်လေလောက်တာမဟုတ်ဘူးစပြေးချမ်းလောက်တာမဟုတ်ဘူးချမ်းလောက်ပြီးတော့ကျွန်တော်အတိနာနဲ့ရောင်းပြီးတော့အသက်ရှင်တာမဟုတ်တော့လေပဲလက်ရှိကျွန်တော်တို့လောက်တဲ့အလောက်ထက်ကတချို့တော့သူတွေဟာလာစာရရင်ကျွန်တော်ပြောရတဲ့ဒီအသိတော်မှာတော်တော်များများကလေလာစာရရင်ကျွန်တော်အမြင်ကဒီလာစာထက်ကစေဖို့မှာတဖို့ပေးဖို့ကတော့ကြိုးစားပြီးတော့
ပြီးတော့ဖျားမြင်တာကဒီလိုအမြင်နဲ့ဖျားမမြင်ဘူး เซโบตะพูเตกะต้มพูงาพูเป้เดหลูเรกะดิเนพะยากาวจิกะบะลุลาดะเลยสร้าลงวะจันเราอ้อโลอ๋อด้วยยะเลยสร้าคุณน่ะวิเลียนกุ๊กเกกะตู้เยบัวอัตตะตามาเลยเซโบตะพูเนี่ยตัวก็รอบีเลียนน่ะตะแท้ๆผิดดิตู้โลเวจันเราหลู่พี่รอตู้โลเวบีเลียนน่ะตะแท้ๆเผียะเมย์สร้าบ่ฮอดกูตีนปู่มาตีนกะพะยาปู่มาติสสารชื่อพี่รอพะยาปู่มาปี้ต่ออะยากะ เซตนาสိတ်เนี่ยพญาโกจုတ်တဲ့အတ္တတန်နဲ့ပြေးမယ်ဆိုရင်တင်းရဲ့အတ္တတန်နဲ့မှာဖျားခွေးကမှတ်တတ်တော့အရာတိတန်ရှိတယ်သူတပားနဲ့မတူဘူးကျွန်တော်တို့ဖျားကျွန်တော်တို့အပေါ်မှာစီမံခန့်ခွဲတော့အရာတိုင်းဒီเซပုတပုဖြစ်ဖြစ်အလူငွေဖြစ်ဖြစ်အဥတီတော့အတိနံဖြစ်ဖြစ်မျိုးစေ့ဖြစ်ဖြစ်တဦးနဲ့တဦးမတူဘူးဖျားတိပုံမှာထားတော့အရာဒီသူတပားနဲ့ခြားနားစွာပြတင်းကိုဖျားကကောင်းကြီး ပေးတာဖြစ်တယ်ဒါကြောင့်သင်ကောင်းချီခံစားတဲ့အခါမှာပေးဖို့မဟုတ်ပဲနဲ့သူများပေးလို့ကိုကလှူတယ်ပေးတယ်ဆိုတာမဟုတ်ပဲနဲ့သူများမျက်စိအဖြစ်ကြည့်ပြီးတော့ပေးတာမဟုတ်ပဲနဲ့နှလုံးသားနဲ့ပေးတော့သူဖြစ်ဖို့ဒီနဲ့ဖရာရဲ့အလိုတော်ဖြစ်ပါလေဆိုတာဒီနဲ့ခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်တော်တော်များကစေဖို့တို့ပေးတဲ့အခါမှာစေဖို့တို့ပေးပြီဆိုရင်ငါနဲ့မဆိုင်ဘူးဖရာနဲ့
ဖျားဥစ္စာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဒီနေ့မိမိရဲ့အတ္တဓာတ်မှာ ကျွန်တော်တို့တက်တဲ့ဖျားကြောင့်ကျွန်တော်တို့တက်တဲ့လူမှုအဖွဲ့စီကျွန်တော်တို့တက်တဲ့မိခင်အသိန်းတော်ဖြစ်ပါတယ်ဆိုတာပြောချင်တာဖြစ်တယ်ဒါကြောင့်ဒီနေ့မိမိအသက်တာထဲမှာဖျားကဒီစေဖို့တဖို့အပြင်စကားပြောပါစေကြောင့်ဒီကနေ့အားလုံးပေါ်မှာအနေနဲ့ခွန်အားပေးရင်တိတ်သွင်းချင်တာဖြစ်ပါတယ်ဖျားရှင်ဤထက်မကသာ၍
ဖျားနဲ့ဒုတိယနှစ်ဖို့အတွက်တွေ့ပြီးတော့ကောင်းကြီးခံစားတော်သူဖြစ်ပါစေလို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဆိုတော့အခုနကျွန်တော်ပြောတဲ့ဝီလံကုတ်ခေကအခုဆိုရင်တော့သူတေသွားတာနှစ်ပေါင်း100နဲ့60ကျော်ပါပြီဒါပေမဲ့သူရဲ့ဘဝမှာလေစေဖို့တို့ဖို့ပေးပြီးတော့သူ့မှာဖျားကောင်းကြီးကိုနှစ်ဆဆိုရင်စေဖို့တို့ဖို့ကိုတုံးဆစေဖို့တို့ဖို့ကိုကိုးဆပေးတဲ့အထိသူရဲ့အသက်တာထဲမှာဒီနေ
ပြောင်းရှင်ထန်တော်ပါမှာဝမ်းမြောက်ခြင်းနဲ့ငိန်သက်ခြင်းတည်ရောက်ပါစေကြောင်းအင်းများလုံးနဲ့ကျွန်တော်နေကုန်ချုပ်ပါရဲရောက်စီတိုင်းအသက်တော်တွေမှာဖြာရှင်ကောင်းချီးပေးပါစေ